အားလုံးပဲမင်္ဂလာပါ Data Bus KP ကနေကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့ပြောပြပေးမှာကတော့ကျွန်တော်တို့ Data Analysis with Google Lookout Studio ရဲ့နောက်ဆုံးနေ့လေးတစ်ရက်ဖြစ်ပါတယ်။ဒီနေ့မှာဆိုတော့ကျွန်တော်တို့ကဒီ Sharing Lookout Studio Report ကိုကျွန်တော်တို့ဘယ်လို share လို့ရတယ်ဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒါနဲ့ share တာနဲ့အတူတူကျွန်တော်တို့တွေဒါ sample ဒီ report လေးတခုကျွန်တော်တို့နဲ့အတူတူတိစောက်ကြည့်ကြရအောင်။ကဲဟုတ်ပါပြီ။ဒီပုံစံလေးကတော့ကျွန်တော်တို့ဒါအရင်တစ်ပတ်ကဗီဒီယိုတွေမှာဒါကျွန်တော်ပြောသွားတာဖြစ်တယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကနေကျွန်တော်တို့ကreport တစ်ခုကျွန်တော်တို့တိစောက်ကြည့်ကြအောင်ဒီကျွန်တော်တို့အရင်တုန်းကလုပ်ခဲ့တဲ့ဒီ report တွေကကြတော့ကျွန်တော်တို့ကဒီထက်မှာကျွန်တော်ပြင်တာတွေပြီးတော့တချို့ function တွေကကျွန်တော်တို့အတွက်အခုမှစပြီးတော့ landing လုပ်တဲ့အတွက်ကြောင့်တချို့နေရာလေးတွေမှာကျွန်တော်တို့အခက်အခဲလေးတွေရှိရတာလေးကျွန်တော်သတိထားမိပါတယ်အဲ့ခါကျတော့ကျွန်တော်တို့ဒီတစ်ခါကျတော့ကျွန်တော်တို့ကဒီထက်ကနေဒါ report တစ်ခုကိုတိစောက်ပြမှာဖြစ်ပါတယ်။ကဲဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကဒါဆိုရင်အရင်ဆုံးကျွန်တော်ဒီထက်ကနေ report တစ်ခုကိုကျွန်တော်တိစောက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာဒါကျွန်တော် testing center report တစ်ခုပေါ့နော်။ဒီမှာဆိုကျွန်တော် simple report 1ရှိရယ်။ report 2ရှိရယ်။အဲ့တော့ကျွန်တော်ကဒီထက်မှာနောက်ထပ် report အသစ်တစ်ခုလေးကျွန်တော်တိစောက်လိုက်မယ်။ဟုတ်ပြီ။အဲ့ဒါကိုကျွန်တော်တို့ကဒီထက်မှာသူ့ကို report တစ်ခုတိစောက်ပြီးဆိုရင်သူ့မှာတစ်ခါတည်းကျွန်တော်တို့က data source ကိုကျွန်တော်တို့တစ်ခါထည့်ပေးရတယ်။ကျွန်တော်တို့ကဒီ project ဒီ tenant တစ်ခုလုံးမှာကျွန်တော်တို့သင်ခဲ့တာက C နဲ့ product ဒီ table ဒီနှစ်ခုပေါ့နော် idea ဟာကိုကျွန်တော်ဒီစောက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် C တရားဟာကိုကျွန်တော်အရင်ဆုံး app ကိုကျွန်တော်ပေးလိုက်တယ်ဟုတ်ပြီဒီမှာကျွန်တော်တို့ report တစ်ခုတိစောက်လိုက်တယ်ဟုတ်ပြီအဲ့တော့ဆိုရင်သူကတစ်ခါဒီဘက်မှာ C ဆိုပြီးတော့ကျွန်တော်တစ်ခါပေါ်သွားရရှိတယ်ဟုတ်ပြီနော်ပြီးသွားရင်နောက်တစ်ခုကကျွန်တော်တို့ကဒီထဲမှာနောက်ထပ်တစ်ခုထပ်စောက်မယ်နော် add data ကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ my data source တွေကမှကျွန်တော်တို့ကဒီ product လေးကိုသွားမယ်ပြီးရင်ကျွန်တော်ဒီဘက်က app လေးကိုကျွန်တော်သွားမယ်ရင်ကျွန်တော် app to report ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာ sales call product ကိုကျွန်တော်တို့ကရလာပြီဟုတ်ပြီနော်ဒါလေးတွေကျွန်တော်ခဏလေးဒါကျွန်တော်ဖြတ်လိုက်မယ်ပြီးွားရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲ့ sale or product ကိုနှစ်ခုလုံးကိုကျွန်တော်တို့က blending လုပ်မယ်ဟုတ်ပြီနော် join မယ်အဲ့ join မယ်ဆိုတော့ကျွန်တော်တို့က resource တွေကိုသွားမယ်ဒီ manage blank ကိုကျွန်တော်တို့သွားမယ်ဒီမှာသူက report တစ်ခုစောက်တိုင်းစောက်တိုင်းမှာသူက blank ကျွန်တော်လုပ်ပေးရပါတယ်ဟုတ်ပြီနော် blank တခုလုတ်ပေးရပါတယ်အဲ့တော့ကျွန်တော်ဒီဘက်မှာအဲ့ဒီ blank ဆိုပြီးတော့နှိပ်လိုက်တယ်အဲ့တော့ကျွန်တော်ဒီဘက်က product နဲ့ product လို့မယူတော့ဘဲနဲ့ကျွန်တော်ဒီဘက်က sales table လေးယူလိုက်တယ်ပြီးရင်နောက်တစ်တခုကျွန်တော် join ပါသည် product table တခု join လိုက်တယ် sales နဲ့ product နဲ့ကိုကျွန်တော် join မယ် join ပါသည်ဒါကိုကျွန်တော်ခဏပိတ်လိုက်မယ်နော် join ပါသည်ကျွန်တော်တို့ကဒီကကျွန်တော်တို့က product id နဲ့ဒီက product id နဲ့ကိုကျွန်တော်တို့က join မှာဒါပေမဲ့သူဒီကျွန်တော်တို့ကဒီ google sheet ကသွားမယ်ဆိုရင်ကျွန်တော်တို့က dimension နဲ့ column တွေဒီကျွန်တော်စေကူပေးရတယ်ကျွန်တော်အရင် video မှာလည်းကျွန်တော်တစ်ချက်ပြောပေးထားတယ်ကဲဟုတ်ပြီအဲ့တော့ဒီကျွန်တော် sheet table တွေကဒီ column တွေကိုကျွန်တော်တို့အရင်ဆုံးဒီတော့ထည့်မယ်ကျွန်တော် country name လေးကိုကျွန်တော်ထည့်မယ် customer name ကိုကျွန်တော်ထည့်မယ် email address ကျွန်တော်မထည့်တော့ဘူးเนาะဒီ journal လေးကိုကျွန်တော်ထည့်လိုက်မယ်ကျွန်တော် login နဲ့ column လေးကိုထည့်လိုက်မယ် order date လေးကိုကျွန်တော်ထည့်လိုက်မယ် order quantity ကိုကျွန်တော်ထည့်မယ်ပြီးရင်ကျွန်တော်ဒီဘက်မှာ phone number ကိုကျွန်တော်ထည့်လိုက်မယ်ဒီ product id ကတော့မဖြစ်မနေပါပဲပြီးရင်ကျွန်တော်ဒီဘက်မှာ state ရှိမယ် territory name ရှိတယ်ပြီးရင် unit price ကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီเนาะလိုရမယ်ရဒီ metric နေရာမှာကျွန်တော်တို့က total sale လေးကိုကျွန်တော်ထည့်လိုက်တယ်ဟုတ်ပြီဒီဘက်မှာဆိုလဲကျွန်တော် product ထဲကကျွန်တော် login တာ product name ပါမယ်ပြီးွားရင် product number တို့ model name တို့ကျွန်တော်လိုရမယ်ရလေးကျွန်တော်ထည့်ထားလိုက်မယ်ဟုတ်ပြီเนาะ join မှာဒီ product id နဲ့ဒီက product id နဲ့ကိုကျွန်တော်တို့က join မှာ join မှာဒီကျွန်တော်ဒီတဲ့ table တဲ့ကကျွန်တော်တို့က table 1တဲ့ကကျွန်တော်ကဘာနဲ့သွား join မှာဆို product id ရဲ့ဒီ table 2တဲ့ကအုတ်ဒီမှာကျွန်တော်မထည့်ရသေးပါဘူးဒီ product id လေးကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီเนาะပြီးရင်ကျွန်တော်ဒီဘက်မှာ configure join ထဲမှာ auto join သွားပါပြီဟုတ်ပြီเนาะဒီမှာကျွန်တော် join သွားပါပြီအဲ့တော့ကျွန်တော်ဒီဘက်မှာကျွန်တော်တို့ကဒီဒီပဲဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်ဟုတ်ပြီနော်ဒီပဲ join လိုက်ပြီးတော့ကျွန်တော်ဒီဘက်မှာ save လုပ်လိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီဘက်မှာ close လေးလုပ်လိုက်မယ်ကဲအဲ့တော့ကျွန်တော်ဒီဘက်မှာဒီပဲဆိုပြီးကျွန်တော် join ထားတဲ့ဟာလေးတစ်ခုရောက်လာပြီဟုတ်ပြီနော်ဒါကျွန်တော်အရင် video တွေမှာလည်းကျွန်တော်ပြောထားတဲ့ဒီပဲတစ်ခုကိုကျွန်တော်တို့က join လိုက်တာဟုတ်ပြီအဲ့တော့ကျွန်တော်တို့ကအခု report တစ်ခုလေးကျွန်တော်နဲ့အတူတူတိစောက်ကြည့်ကြအောင်နော်အဲဒီ report တစ်ခုတိစောက်တဲ့နေရာမှာကျွန်တော်တို့ကတချို့ဒီပေါ့နော်ကိုမြင်ကျင်တဲ့ဟာကိုကျွန်တော်တို့ကဒီ business user တွေကိုကျွန်တော်တို့ကဒါပြပေးရတာဖြစ်တယ်ပေါ့နော်အဲ့တော့ကိုမြင်ကျင်တဲ့ဟာဆိုတာတဲ့ကျွန်တော်တို့ကတစ်ခါတစ်ခါကြာရင်ဒီလုပ်ငန်းလိုအပ်ချက်ရကျွန်တော်တို့ကပြပေးရတာရှိတယ်အဲ့တော့ကျွန်တော်တို့ဒီထဲမှာဒါ sample data ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တချို့ဒီ report လေးတွေကတော့ဒါကိုစိတ်ကြိုက်ကျွန်တော်တို့ပြင်ပြီးတော့ဒါပို့လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် limit ဘာဘယ်လိုမျိုးလုပ်ရမယ်ဆိုတော့ကျွန်တော်တို့မှာ limitation တွေကျွန်တော်အများကြီးတော့မရှိပါဘူးဟုတ်ပြီเนาะဒါ sample data လေးဖြစ်တဲ့အတွက်ကြောင့်ပါကဲဟုတ်ပြီအဲ့တော့ကျွန်တော်ဒီထဲမှာဆိုကျွန်တော်တို့ကဘာသွားလုပ်လို့ရလဲဆိုတော့အရင်ဆုံးကျွန်တော်တို့ကဒီဘက်မှာဒီအဲ့ဒီ check ဆိုတဲ့ဟာလေးရှိတယ်အဲ့ဒီမှာကျွန်တော်တို့ကဒီဘက်မှာ visual ဟာတွေကျွန်တော်တို့ရှိတယ်ဟုတ်ပြီเนาะဒါပေမဲ့ report တခုမစောက်ခဲ့ကျွန်တော်တို့ကအရင်ဆုံးလေ့လာမှာကဒီ things and layout ကိုကျွန်တော်တို့တွေ့ကြည့်ရမှာပါကျွန်တော်တို့ကဘယ် things တွေနဲ့ကျွန်တော်တို့ကလုပ်ချင်တာလဲဒီမှာ layout ဆိုလဲကျွန်တော်တို့က
ဒီမှာဒီရဲ့သူ့ရဲ့ canvas site ပေါ့เนาะဒါကိုကျွန်တော်သွားမှလာဒီမှာ grid ရှိတယ်။ smart grid ပဲကျွန်တော်သုံးတယ် grid ကကြာကျွန်တော်သုံးရတာနည်းနည်းအသုံးပြုရတာနည်းနည်းလေးဘယ်လိုပဲမယ်အဆင်မပြေလို့ပေါ့เนาะအဆင်မပြေလို့ပေါ့အဲ့ဒီကြောင့်ကျွန်တော်ဒီထဲမှာမသုံးတော့ဘူး။ပြီးတော့ကျွန်တော်ဒီဘက်မှာကျွန်တော်ကအရင်ဆုံးမလုပ်လိုက်မလဲဆိုတော့ကျွန်တော်ကဒီအဲ့ဒီ chat ထဲမှာကျွန်တော်ကဒီလိုဒီ cap visual လေးကျွန်တော်အရင်ထည့်လိုက်မယ်။ဟုတ်ပြီเนาะဒီ cap visual လေးမှာကျွန်တော်ကဒီထဲကနေဘာလဲ sorry ဒီblank လောက်ထားတဲ့ဒီ table တွေကဟာကိုကျွန်တော်လမ်းထည့်လိုက်မယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်မှာtotal sale လေးကျွန်တော်ထည့်လိုက်မယ်။ခဏလေးစောင့်လိုက်မယ်နော်။ okay ဒီမှာ total sale ကိုကျွန်တော်ရလာပြီ။ total sale ကိုရလာပြီဆိုတော့ကျွန်တော်ဒီဘက်မှာ cat visual ကဒီလိုနံပါတ်တွေအများကြီးပေါ်တယ်။အဲ့ဒါကိုကျွန်တော်တို့ကနည်းနည်းကြစ်ကြစ်လဲလဲလဲနဲ့နည်းနည်းလှလှပပလေးဖြစ်အောင်လုပ်ဖို့ဆိုရင်ဒီကျွန်တော်တို့ဒီ style ထဲမှာသွားမယ် compact number ဆိုပြီးကျွန်တော်တို့ထည့်လိုက်မယ်အဲ့ဒါဆိုကျွန်တော်နောက်ကဒီကျွန်တော်တို့ဒီ number တွေကျွန်တော်ပျောက်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကmillion နဲ့ကျွန်တော်တို့လာပြနေတာမျိုးကျွန်တော်ရှိတယ်ဟုတ်ပြီနော်ဒီလိုပုံစံလေးကျွန်တော်မြင်ရမယ်ဒါကကျွန်တော်ဒီလိုလေးကျွန်တော်ထားလိုက်မယ်ဒါဆိုကျွန်တော် total save volume ကိုကျွန်တော်တို့ရလာပြီပြီးသွားရင်နောက်တစ်ခုကကြောင့်ကျွန်တော်ဒီဘက်မှာနောက်ထပ်ဟာလေးတစ်ခုကျွန်တော်ထပ်ထည့်လိုက်မယ်ဒီမှာကြောက်ကျွန်တော်ဗာထက်လိုက်မယ်ဆိုတော့အော်ဒီမှာတခါတဲ့ order quantity ဆိုပြီးဖြစ်လိုက်နော်အဲ့ဒါလေးတခုကတော့မစိုးပြတော်တော်တော့မိုက်တယ်နော်အဲ့တော့ total order quantity လဲကျွန်တော်ဒီတိုင်းပဲဒီ style ထဲမှာကျွန်တော်က compact number ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် save ရှိတယ် total quantity လေးကျွန်တော်ရှိတယ် okay အဲ့တော့ကျွန်တော်ဒီဘက်မှာဆိုကျွန်တော် save ရှိတဲ့ quantity ရေကျွန်တော်ရပြီရပြီဆိုတော့ကျွန်တော်ဒီဘက်တောင်းသားလေးကိုကျွန်တော်တစ်ချက်ကတ်လိုက်မယ်နော်ဒါကကျွန်တော်တို့အဆင်ပြေစွာလေးကစားလို့ရပါတယ်ပြီးွားရင်ကျွန်တော်ဒီဘက်မှာကျွန်တော်ကဗာလဲဆိုတော့သူ့ကိုနည်းနည်းလေးဒါမြင်တောင်းလို့ပေါ့နော်ဒီ style ရဲ့နောက်မှာကျွန်တော်ဘာသာလုပ်မလဲဆိုတော့ဒီမှာ background ဟာ color လေးကိုကျွန်တော်နည်းနည်းလေးဒီလိုလေးအဲဒီအရောင်လေးကျွန်တော်ထည့်လိုက်မယ်เนาะဒါဆိုကျွန်တော်တို့နည်းနည်းလေးမစိုးပါဘူး background color ရဲ့မှာဒီလိုအရောင်လေးကျွန်တော်ထည့်လိုက်မယ်ဟုတ်ပြီเนาะပြီးရင်ကျွန်တော်ဒီလိုလေး align လေးကိုညီတာလေးကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီเนาะဒါကကျွန်တော်တို့အဆင်ပြေသလိုကျွန်တော်တို့ကစားလို့ရပါတယ်ဟုတ်ပြီเนาะအရင်ကျွန်တော်တို့ဒီထဲမှာကန့်သက်ချက်တော့ကျွန်တော်မရှိပါဘူးကဲဟုတ်ပြီပြီးွားရင်ကျွန်တော်ဒီဘက်မှာပါလဲဆိုတော့ကျွန်တော်တို့က seat table တွေဆိုတော့ကျွန်တော်ဒီဘက်မှာကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ဒီ check ထဲမှာကျွန်တော်ကဒီ table တခုကိုကျွန်တော်က heat clean နဲ့တုံးလိုက်မယ်เนาะဘာနဲ့လဲတုံးလို့ရတယ် heat clean နဲ့တုံးလိုက်ကြိုက်တာနဲ့တုံးလို့ရတယ်ဒီမှာကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ table လေးတခုတည်ဆောက်လိုက်မယ် okay ဒီမှာဆိုရင်တူတူနဲ့တူ default country name ဆိုပြီးတော့ total sale ကိုဒီလိုမျိုးvisually เนี่ยကျွန်တော်ပြလာတယ်ပေါ့เนาะအဲ့တော့ကျွန်တော်ကဒီမှာ country name နေနေကျွန်တော်ကမပြတော့ဘူးမပြတော့ဘဲနဲ့ကျွန်တော်ကဘာလဲဆိုတော့ product နေနေကျွန်တော်ပြမယ်ဟုတ်ပြီเนาะဒီမှာကျွန်တော်က product name နေကျွန်တော်ပြမယ်ပြီးွားရင်ကျွန်တော်ဒီဘက်မှာ total sale နဲ့လာပေါ်နေလိုက်မယ်ခဏလေးစောင့်လိုက်မယ်เนาะ okay ဒီလိုမျိုးလေးကျွန်တော်လာပေါ်နေတယ်ပြီးွားရင်ကျွန်တော်က total sales ရယ်ပြီးတော့ကျွန်တော်နောက်တစ်ခုကဘာလဲဆိုတော့ order quantity ရယ်ဒါလေးကိုကျွန်တော်ဒီဘက်မှာဒီလိုလေးတစ်ချက်ပြလိုက်မယ်ဟုတ်ပြီเนาะโอเคဒီလိုပုံစံလေးကျွန်တော်မြင်ရရနော်အဲ့မှာဆိုရင်ကျွန်တော်ဒီမှာတချို့ဘာလုပ်မလဲဆိုတော့နည်းနည်းလေးကျွန်တော်ဒီခေတ်ကနေပြင်စရာလေးရှိတယ်ဟုတ်ပြီနော်ဒါပေမဲ့ဒီကောင်ကနည်းနည်းလေးလေးသွားတဲ့အတွက်ကြောင့်ကျွန်တော် reload လေးတစ်ချက်လုပ်ပေးမယ်ဟုတ်ပြီနော်ဒီ local studio သုံးမယ်ဆိုကျွန်တော်တို့အဓိကတော့ reload ကိုခဏခဏကျွန်တော်လုပ်ပေးရတာမျိုးရှိပါတယ်ကဲဟုတ်ပြီအဲ့တော့ဒီထဲမှာကျွန်တော်တချို့ဟာလေးတွေကိုကျွန်တော်ပြင်ကြည့်ကြည့်အောင်နော်ပြင်မယ်ဆိုရင်ကျွန်တော်ဒီဘက်မှာ style ရှိတယ် style ထဲမှာကျွန်တော်ကဘာလဲဆိုတော့ဒီဘက်မှာ row number ရေးကျွန်တော်ရင်ဖြောက်လိုက်မယ်ဟုတ်ပြီပြီးွားရင်ကျွန်တော်ဒီဘက်မှာကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ဒီ dimension နဲ့ရှိတယ် dimension နဲ့ column ကိုကျွန်တော်ရှိတယ် column ကတော့ကျွန်တော်ဒီဘက်တောင်းလေးကတ်လိုက်မယ်ဒါကိုအဆင်ပြေလို့ပြင်လို့ရတယ်เนาะ matrix 1ကတော့ total sale ဖြစ်နိုင်တဲ့အတွက်ကြောင့်ကျွန်တော်ဒီဘက်မှာ clear လေးထားလိုက်မယ်ပြီးရင် compact number လေးထည့်လိုက်မယ်ဟုတ်ပြီเนาะပြီးရင်သူ့ကိုကျွန်တော်အယောင်ကဒီအယောင်ကြီးကျွန်တော်မကြိုက်ဘူးကျွန်တော်ကဥမာဒီလိုလေးအဲဒီလိုအယောင်လေးပဲကျွန်တော်ထားလိုက်မယ်ဟုတ်ပြီเนาะခုနအယောင်ကြီးဆိုရင်ကျွန်တော်ကြည့်ရတာဘာမှကနန်းနေမပေါ်တာမျိုးဖြစ်တယ်ဟုတ်ပြီเนาะပြီးရင်မမထွေတူဒီ order ဖြစ်တော့ကျွန်တော်ဒီလိုလေးကတ်လိုက်မယ်အဲ့တော့ကျွန်တော်ဒီဘက်မှာဒီမြင်းချောင်းလေးတွေရှိတယ်ဒီမြင်းချောင်းလေးတွေကိုကျွန်တော်ဒီလိုလေးဆွဲလိုက်မယ်ဘယ်ကျွန်တော်ဒီလိုလေးဆွဲလိုက်မယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီဘက်မှာကျွန်တော်တို့ဒီဒါအကျမ်းမြင်ကျွန်တော်ဒီထဲမှာဒါ table လေးတခုကျွန်တော်ဒီထဲမှာ visual ထဲမှာကျွန်တော်စောင့်နေလိုက်ပါပြီဟုတ်ပြီနော်ဒါကိုအကျမ်းမြင်အစဉ်ပြေတင်ပြည်သူလို့ကျွန်တော်ဒီစောင့်လို့ရပါတယ်ဟုတ်ပြီနော် okay ပြီးွားရင်ကျွန်တော်ဒီဘက်မှာဘာလေးဟုတ်ကဲ့နောက်တစ်ခုကကျွန်တော်ကဘာလုပ်ပြမလဲဆိုတော့ကျွန်တော်ဒီဘက်မှာဘာ check လေးအဲဒီကျွန်တော်တို့ဒီပေါ့နော်ဘာ check ကိုကျွန်တော်တို့သုံးမယ်သုံးပြီးတော့ကျွန်တော်ဒီဘက်မှာကျွန်တော်က territory နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဘက်မှာဘာလုပ်မလဲဆိုတော့ဒီ sales team ကိုကျွန်တော်ဒါ compare လေးတစ်ချက်ဒါလုပ်ကြည့်ပါပေါ့နော်ဒီဘက် channel ပေါ့
Okay, hobby it or general diploma product name yama, general territory name you, general sapi like me. Oh, can I not? General diploma, really lovely to channel like me. Can I sound like me? Okay. Dinia Mazoin, general guardia territory name, general sato be like me, be diploma to the city yala. Okay, also general degree yala, we be why general diploma ma di colonel. ဒီဘက်နည်းနည်းလေးရှုလိုက်ပါလို့ဆိုတော့တချို့စာလုံးလေးတွေကနည်းနည်းလေးရှည်ရွတ်ကြပါတော့โอเคပြီးရင်ကျွန်တော်ဒီဘက်မှာစတိုင်ထဲမှာကျွန်တော်ကရှိုးဒီတယ်လေးပဲတို့ပြရဲပြီးရင်ကျွန်တော်ဒီဘက်မှာကွန်ပက်နံပါတ်လေးပြောင်းလိုက်တယ်ပြီးရင်ကျွန်တော်ဒီဘက်မှာကာလာလေးတွေကိုအစင်ပြည့်တဲ့ကာလာလေးကျွန်တော်နည်းနည်းလေးပြောင်းလို့ရတယ်เนาะတကယ်လို့မဟုတ်ဘူးဆိုလဲကျွန်တော်ဒီမှာနူးရောင်လေးပေ
ီအဲ့ဆိုကျွန်တော်ဒီမှာဆိုပုံမှန်ကကျွန်တော်တို့ဒီဘက်မှာဒါလေးရလာပြီးကျွန်တော်ဒီဘက်မှာ view ဆိုတာလေးတစ်ချက်ကြည့်လိုက်မယ်အဲ့ခါကျရင်ကျွန်တော်တို့ကဘာလဲဆိုတော့ဒီမှာဒီမှာပြမယ်ဥပမာ southwest ကိုကျွန်တော် fader လုပ်လိုက်တာနဲ့ဒီဘက်မှာ southwest နဲ့ပတ်သက်ပြီးတော့ရောင်းရတဲ့ product တွေကိုကျွန်တော်တို့ကရလာလိမ့်မယ်ဒါပေမဲ့ခဏလေးတော့စောင့်ပါဟုတ်ပြီတွေ့လားဒီမှာဆိုကျွန်တော်တို့ရလာပြီတွေ့လား southwest နဲ့ပတ်သက်ပြီးတော့ရလာပြီကိုကကနေဒါကိုရွေးမယ်ဆိုကနေဒါတကယ်လို့ကျွန်တော် french ကိုရွေးမယ်ဆိုရင်ဒီ french နဲ့ပတ်သက်ပြီးကျွန်တော်တို့ရလာပြီတွေ့လားဟုတ်ပြီနော်တော်တော်လေးကျွန်တော်တို့ဒါအဆင်ပြေပါတယ်ကဲဟုတ်ပြီပြီးရတာဒါကျွန်တော်မြင်ရမှာပါပြီးရင်ကျွန်တော်ဒီဘက်မှာကျွန်တော်တို့ addict လေးလုပ်မယ်အဲ့တော့ဒီထဲမှာဆိုကျွန်တော်နောက်တစ်ခုဘာလုပ်လိုက်မလဲဆိုတော့ကျွန်တော်ကဒါလေးကိုနည်းနည်းလေး test short လိုက်မယ်ဒါလေးကိုနည်းနည်းလေးပေါ်ထပ်တိုးလိုက်မယ်ထပ်တိုးလိုက်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်က product name ဆိုတော့ကျွန်တော်ကနောက်တစ်ခါသူ့ကို copy ယူပြီးတော့ကျွန်တော်မလုပ်လိုက်မလဲဆိုတော့ဟုတ်ဒီဘက်မှာ customer နဲ့အဟောင်းကျွန်တော်တစ်ချက်ယူလိုက်မယ်ဟုတ်ခဏနော်ဒါလေးကိုကျွန်တော်ဟုတ် okay ဒါ virtual error နဲ့ error လောက်ဝင်တာပေါ့နော် okay ဒီဘက်မှာကျွန်တော်ကမလုပ်လိုက်မလဲဆိုတော့ဒါကိုနည်းနည်းလေးအောက်ချလိုက်မယ်เอาชาไล่ไปแล้วเจอဒီဘက်မှာသူ့ product name เนี่ยမဟုတ်တော့ပဲ ਨੇ customer name တွေကိုကျွန်တော်ဒီလိုက်မှာဒါလေးကိုတစ်ချက်ချလိုက်မှာโอเคအဲ့တော့ကျွန်တော်တို့အပေါ်မှာကျွန်တော်တို့ကဘာလဲဆိုတော့ product name အောက်က customer name ဒါလေးတွေကျွန်တော်တို့အဆင်ပြေတော့ကျွန်တော်တို့ string ဒါစီစဉ်လို့ရပါတယ်ဟုတ်ပြီเนาะပြီးပါရင်ကျွန်တော်ဒါလေးကိုဒီလိုလေးတိုးလိုက်မှာโอเคအဲ့တော့ကျွန်တော်ရပြီဒီဘက်ကျွန်တော်ဒါလေးကိုဒီဘက်လေးနည်းနည်းလေးတိုးလိုက်မယ်။ဟုတ်ပြီနော်။ကဲဟုတ်ပြီ။အဲ့တော့ကျွန်တော်ဒီဘက်မှာကျွန်တော်တို့ကဒီမှာ simple report လေးတစ်ခုကျွန်တော်ရလာပြီ။ပြီးွားရင်ကျွန်တော်တို့ကဘာတည်ဆောက်မလဲဆိုတော့ဒီထဲကနေဒီအဲ့ဒီ check ထဲကနေကျွန်တော်က donate check လေးတစ်ခုယူပြီးတော့ကျွန်တော်မလုပ်မလဲဆိုတော့ဒီမှာကျွန်တော်ကမလုပ်မလဲဆိုတော့ဒီ channel ပေါ့ channel ဒီကျွန်တော် total see block ကြီးလဲဆိုတော့ကျွန်တော်လမ်းကြည့်လိုက်လို့ရတယ်ဟုတ်ပြီเนาะဒီလိုပုံစံမျိုးနဲ့ကျွန်တော်လမ်းကြည့်လို့ရပါတယ်ဒီထဲမှာကျွန်တော်ကဒါလေးကိုနည်းနည်းလေးခဏလေးเนาะကျွန်တော် reload လေးတစ်ချက်လုပ်လိုက်မယ်တော် visual လေးလာပြီဆိုတော့โอเคဒါလေးကိုကျွန်တော်ဒီဘက်ထဲက style ကကျွန်တော်ကဒီဘက်မှာကိုကနည်းနည်းလေးဒီမှာအဲ hello လေးကျွန်တော်ကစားလိုက်မယ်ပြီးရင်ဒီဘက်မှာကျွန်တော်ကဒီဘက် color လေးတွေရှိပါတယ် color လေးတွေကကျွန်တော် single color လေးရှိတယ်ဒါမို့ကျွန်တော်တို့ဒါရွေးလို့လေးရကိုအဆင်ပြေတဲ့အကြောင်းလေးရွေးလိုက်ပါတော့okay okay ဟုတ်ပြီနော်ကိုအဆင်ပြေတဲ့အကြောင်းလေးကျွန်တော်ရွေးလို့ရပါတယ်ဒါကနော် okay ဟုတ်ပြီအဲ့တော့ဒါဆိုကျွန်တော်တို့က view လေးတစ်ချက်ကြည့်လိုက်မယ်ဒါဆိုကျွန်တော်တို့ကဟိုပုံမှန်ဒါ visual လေးတစ်ခုပေါ့နော် report လေးတစ်ခုဒါကျွန်တော်တို့ကတည်ဆောက်လိုက်တာပြီးွားရင်ကျွန်တော်ဒီဘက်မှာဒီ filter လေးကိုကျွန်တော်ထပ်ထည့်လိုက်မယ်ထပ်ထည့်လိုက်ပြီးတော့ကျွန်တော်လိုချင်တဲ့ဟာလေးတွေကိုကျွန်တော်တို့ကရွေးပြီးတော့ကြည့်လို့ရတယ်ဟုတ်ပြီနော်ဟုတ်ပြီတော့ဒီမှာဆိုကျွန်တော်တို့ကဒါကိုကျွန်တော်ကမေးလို့ရွေးလိုက်ပြီးဆိုရင်ဒီမှာ main နဲ့ပတ်သက်တဲ့ information တွေကျွန်တော်တို့က data ကိုရလာတယ်တနည်းအားဖြင့်ပြောရင်တို့လားဒီမှာဆိုကျွန်တော်တို့က data ကို365ကျွန်တော်ကြည့်လို့ရပါတယ်ဟုတ်တယ်နော်အဲဒီ local studio ရဲ့အားသာချက်တကူကတော့သူကတော့ data ကိုအရင်တော့ heavy တော့ဒီလုံးမယ်ဆိုရင်နောက်က big quality တော့လိုတယ်မဟုတ်ဘူးဆိုရင်တော့သူကပုံမှန်ပေါ့ပေါ့ပါပါလေးတုံးမယ်ဆိုရင်တော့ကျွန်တော်ကတော့မဆိုးဘူးလို့တော့ပြောလို့ရတယ်ပြီးွားရင်ကျွန်တော်ဒီဘက်မှာကျွန်တော်ကဒီမှာ draw down လေးကျွန်တော်တကူထပ်ထည့်လိုက်မယ်အဲကျွန်တော်ဒီနေ့ဒီဘက် channel ကိုကျွန်တော်ထပ်ထည့်လိုက်မယ်ထပ်ထည့်လိုက်ပြီးတော့ကျွန်တော်ဒီဘက်မှာဘာလဲဆိုတော့ product name နဲ့ကျွန်တော်ရှာလို့ရမယ်ဟုတ်ပြီနော်
ကျွန်တော်ဒီဘက်မှာ product name လေးနဲ့ကျွန်တော်ရှာလို့ရတယ်ဒီလိုလေးနည်းနည်းလေးဟုတ်ပြီ product name လေးဒါတခန်းလေးထားလိုက်မယ်အဲ့ဆိုကိုလိုချင်တဲ့ product ကိုကျွန်တော်ရှာလိုက်မယ်ဆိုရင်သူနဲ့ product နဲ့ရောင်းရတဲ့ဒါ gantry တွေပြီးကျွန်တော် gender type တွေကျွန်တော်အများကြီးရလာမယ်ဟုတ်ပြီနော်ပြီးွားရင်နောက်တစ်ခုကဒါလေးကိုပဲကျွန်တော်တို့ကမလုပ်မလဲဆို copy ယူလိုက်မယ်ဟုတ်ခဏနော်ဟုတ် copy ယူပြီးတော့ကျွန်တော် paste လုပ်လိုက်မယ် paste လုပ်ပြီးတော့ကျွန်တော်ဒီဘက်မှာဒီဘက်မှာကျွန်တော် product name နေရာမှာကျွန်တော်ကဘာလို့ဆို order date လေးပြလိုက်မယ်။ဘယ်ရက်မှာရောင်းရလဲဆိုတာကျွန်တော်ကြည့်ချင်တာမျိုးကိုကျွန်တော်ကြည့်လို့ရတယ်။ဟုတ်ပြီနော်။ဒီမှာဆိုကျွန်တော်ဒီတဲ့ဒီရက် date ကိုကျွန်တော်ရွေးပြီးတော့ပေးလို့ရ။ကိုယ်ကျက် date ရက်ကိုရွေးပြီးတော့ပေးလို့ရ။ဟုတ်ပြီနော်။ကဲဒီမှာဒါလေးတွေကိုကျွန်တော်နောက်ကဒီနောက်က style လေးတွေကိုကျွန်တော်လည်းလေးchange ကြည့်လိုက်မယ်ပေါ့နော်။ဒီမှာကျွန်တော် background color လေးတွေကိုကျွန်တော်ကနည်းနည်းဒါလေးကျွန်တော်ထားလိုက်မယ်။ဟုတ်ပြီနော်။ဒီ वाई ကျွန်တော်ဒီဘက်က background color လေးတွေကိုကျွန်တော်ကဘာလို့လုပ်လိုက်မလဲဆိုတော့နည်းနည်းလေးဟောလေးလုပ်လိုက်မယ်။နည်းမဲသွားပြီ။ဆိုတော့ရပါတယ်။ကိုစင်ပြီဆိုတော့အတိကကျွန်တော်လုပ်လို့ရပါတယ်။ဟုတ်ပြီနော်။ဒါလေးဆိုကျွန်တော်တို့ကပေါ့ပေါ့ပါလေးပြီးသွားပြီ။ကျွန်တော်ကပြီးရင်နောက်တစ်ခုကဘာထည့်မလဲဆိုတော့ဒီထဲမှာကျွန်တော်ကပုံလေးထည့်မယ်။ဒီမှာကျွန်တော်တို့ဒီပုံလေးကျွန်တော်ဒီနားလေးကိုကျွန်တော်တို့ပုံလေးထည့်လိုက်မယ်။ဟုတ်ပြီနော်။ဒီမှာကျွန်တော် select ဒီ file ဆိုတော့လေးရှိရဲ။အဲ့တော့ video လေးခဏ pause ပြီးတော့ကျွန်တော်တို့ computer ရဲ့ file လေးကိုပို့လိုက်ရင်ဒီမှာကျွန်တော်ပုံလေးလာပေါ့လိုက်မယ်။โอเคဟုတ်ပါပြီအဲ့တော့ကျွန်တော်ဒီထက်မှာပုံလေးထည့်လိုက်တာတွားတခါတဲ့ပုံလေးလာပေါ့ဟုတ်ပြီเนาะကိုပေါ့ကိုကျွန်တော်ကအဆင်ပြေသလိုဒါလေးတွေ adjustment လုပ်လို့ရပါကဲဟုတ်ပြီဒါလေးဆိုကျွန်တော်တို့ကပုံမှန်ပေါ့ပါပါဒါ report လေးတခုကျွန်တော်နဲ့ကျွန်တော်ကတိဆောက်လိုက်တာဟုတ်ပြီเนาะအဲ့ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာ product name ဆိုကျွန်တော်ဒီထက်က product name ကိုကျွန်တော်ရွေးလို့ရတယ်ဟုတ်ပြီเนาะဒီမှာဆိုလဲကျွန်တော်တို့ဘယ်နေ့ရောင်းရတဲ့ date ကိုကျွန်တော်သိချင်တာလဲကျွန်တော် land ရှာလိုက်ဥပမာဒီနေ့26ရက်နေ့ရဲ့2014ရဲ့ data ကိုကျွန်တော်ကြည့်ချင်တယ်ဆိုရင်ရှာလိုက်လို့ရရဲ့ okay ခဏဆောင်လိုက်မယ်ဒီမှာဆိုသူရောင်းရတယ်ဆိုသူပေါ့ total sale ကဘယ်လောက်ရရဲ order quantity ကဘယ်လောက်ရရဲ sale ကကျွန်တော် USD ပေါ့နော်ဒါကျွန်တော် USD လေးကျွန်တော်ပြင်ဖို့လိုသေးတယ်ဟုတ်ပြီနော်ဒီမှာဆိုသူရဲ့ country line ပေါ့ဘယ်ကရောင်းရလဲဆိုတဲ့ဟာလေးကျွန်တော်ရရဲဟုတ်ပြီနော် okay ပြင်ဒီမှာကျွန်တော်ပြင်မှာဘာပြင်ရမလဲဆိုတော့ခဏလေးတွားလိုက်မယ်ပြီးွားရင်ကျွန်တော်ကဒီမှာโอเคခဏလေးကျွန်တော်ဒီဘက်ဆက်တဲ့ထဲမှာပြင်ရမှာဒီထဲမှာကျွန်တော်ကဒီ total sales ကိုဘာလို့ရမလဲဆိုတော့ number နေရာမှာ currency လေးကျွန်တော်တို့ပြင်ရမယ်အောက်မှာကျွန်တော်တို့က USD ဆိုတဲ့ဟာလေးတခုရှိတယ် USD ဟာလေးရှိတယ်ကြည့်ကြည့်ရအောင်ဟုတ်ပြီနော်မ USD လေးကျွန်တော်ဖြတ်သွားပြီပြီးသွားရင်ဒီအောက်မှာလည်းကျွန်တော်တို့က USD လေးကျွန်တော်ပြင်လိုက်မယ်ဒီ number ကျွန်တော်တို့က currency USD ဟုတ်ပြီနော်ဒါလေးကျွန်တော်မြင်ရပြီပြီးွားရင်ကျွန်တော်ဒီဘက်မှာကျွန်တော်တင်နေဒါကို compact number လေးပြန်လုပ်ပြအောင်မလားမသိဘူးဟုတ်တယ် compact number လေးကျွန်တော်ပြန်လုပ်ပြရမယ်ဟုတ်ပြီနော် compact number okay ဒီကောင်းလေကျွန်တော်တို့က compact number လေးပြန်လုပ်ပြရမယ်โอเคဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကပုံမှန် UU ရှင် report လေးတခုရသွားပြီ။ကိုကတကယ်လို့မဟုတ်တခြား visual ကိုကျွန်တော်တို့စမ်းကျင်နေဆိုလဲကျွန်တော်ဒီထက်က visual ကိုကျွန်တော်တို့ကစမ်းလို့ရပါတယ်။ဟုတ်ပြီเนาะဟုတ်ပြီเนาะအဲ့ဒါဆိုရင်ကျွန်တော်တို့ကဒါဆိုရင်ကျွန်တော်တို့ဒီပုံမှန်လေးကျွန်တော်မြင်ရပြီ။ဒါကျွန်တော်တို့တခြားလူတွေ share မယ်ဆိုရင်ကျွန်တော်ဒီလိုပုံစံလေးနဲ့ကျွန်တော်တို့ share လို့ရပြီ။ဟုတ်ပြီเนาะ share မဲ့သူမှလေးကျွန်တော်တို့ကဒီ Gmail account တခုရှိအောင်လေကျွန်တော်တို့ကသွားပြီး share လို့ရပြီ။ဟုတ်ပြီเนาะမစိုးဘူးလို့ပြောလို့ရတယ်တော်တော်လေးအဆင်ပြေတယ်။ပြကြဒီဘက်မှာ edit လေးလုပ်ပြီးတော့ကျွန်တော်ဒီဘက်မှာ share ဆိုတဲ့ဟာလေးရှိ share လေးကိုကျွန်တော်တို့ကနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီဘက်မှာဘာလဲဆိုတော့ကို share ခြင်းတဲ့သူရဲ့ email ကိုကျွန်တော်တို့ထည့်ပေးလို့ရတယ် gmail ကိုပေါ့နော်ဥပမာကျွန်တော်တို့ဆိုရင် info@databasekibi.com ဆိုပြီးကျွန်တော် share လို့ရအဲ့ဒီကမတော့ viewer နဲ့ editor ဆိုပြီးတော့ရှိတယ် viewer ကြောင့်ကျွန်တော်တို့ကဘာလဲဆိုတော့ just ကျွန်တော်တို့ကြည့်လို့ပဲရ editor ကြောင့်ကျွန်တော်မဟုတ်အထက်က visual တွေပါကျွန်တော်တို့ကသွားပြီးပြင်လို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီဘက်မှာကျွန်တော်ရဲ့ဒီ info@databasekibi.com ကိုကျွန်တော်တစ်ချက် share လိုက်မယ်ကျွန်တော်တစ်ချက်ဆန်းလိုက်ပြီ okay not exit the google oh sorry ဒါကျွန်တော်ဟာ office 365 account ဖြစ်နေလို့ကျွန်တော်ဒီဘက်မှာကျွန်တော်က database kb okay ဒီ email ကိုကျွန်တော် share လိုက်မယ်ခဏဆောင်းလိုက်မယ်ပေါ့နော် okay အဲ့ဆိုကျွန်တော်တို့ရပြီသူ့ကိုလောလောဆယ်ကျွန်တော် viewer နဲ့ကျွန်တော်ဆန်းပြမယ်เนาะပြီးကျွန်တော်ဒီဘက်မှာ done လေးဖြစ်သွားပြီ okay အဲ့တော့ကျွန်တော် email ဟိုဘက် email လေးကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်เนาะ
Okay, hope I mean, to know see my little mini yaba and I did repose of your invitation to views of your channel mini yaba. It was no god to get to you openly, which no nail I miss so ye. To know see my blue double wallace or general dima, general dima edit global to a general padani barmany. Hold another general edit global to my barney who did I make general luga, the general di dilu general fidali, which no view with a dali regional who native neighbor general negu yarabo no. No, early regional dema barney. ပြီးွားရင်ကျွန်တော်မိတ်ဆက်ကော်ပီတို့ပါညာတို့ကျွန်တော်ပါတယ်ရှယ်သူမြောက်ကျွန်တော်ရှယ်လုပ်လိုက်မြောက်ဒီရပို့ကျွန်တော်တို့ကသူမြောက်သွားရှယ်လုပ်မြောက်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီထဲမှာ owner အနေနဲ့ကျွန်တော်တစ်ချက်ပေးကြည့်လိုက်မယ်ဟုတ်ပြီနော်ကဲအဲ့တော့ကျွန်တော်ဒီဘက်ချမ်းမှာကျွန်တော်ကပါလဲဆိုတော့သူ့ကိုရှယ်ကိုကျွန်တော်ကဘာလို့လဲမြောက်ပြီးွားနေရာမှာကျွန်တော်တို့ edit ပြောလာပြီအဲ့ဒီဘက်တန်ဆိုကျွန်တော်တို့ပါသွားလို့လို့ရတယ်ဒီရဲ့ဗီရှုအေးကိုကျွန်တော်ပြောင်းလို့ရတယ်ဒါကျွန်တော်တခြားဒီအကောင့်တစ်ခုပေါ့နော်ဒေတာဘက်ကိုပြီးတော့ ဟုတ်ပြီနော်အဲ့လေကျွန်တော်တို့ရှိပါတယ်ကဲအဲ့တော့ကျွန်တော်တို့ကဒါကျွန်တော်တို့ရှယ်ပုံရှယ်နေတဲ့ဒါတစ်ခုပေါ့နော်ကျွန်တော်နောက်တစ်ခုဟာလေကျွန်တော်ရှယ်ပြပေးပါမယ်နောက်တစ်ခုကကြောင့်ကျွန်တော်ဒီဘက်မှာသူ့ကိုဘာပေးလိုက်လဲဆိုတော့ အုံနာပေါ့နော်ကျွန်တော်တို့အချိန်တစ်ခုသတ်မှတ်ထားရပေါ့နော်အဲ့အချိန်တစ်ခုသတ်မှတ်ထားပြီးဆိုရင်သူစီတခါတည်းသွားပြီးအီးမေးလ်ကိုကျွန်တော်တော်တော်ပို့ပြီးရောပေါ့နော်ဒါ notification သွားတက်တဲ့ပုံစံမျိုးနဲ့ကျွန်တော်ဒါလုပ်လို့ရတယ်ပြီးွားရင်နောက်တစ်ခုအကြောင်းကျွန်တော်ဒီထဲကနေကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ download report လုပ်လို့ရအဲ့တော့ကျွန်တော်ပီဒီအက်နဲ့ download လုပ်ဆွဲလို့ရတယ်အဲ့မှာဆိုရင်တစ်ခုမှိုက်တာ password ခံလို့ရတယ်ဟုတ်ပြီနော်ဘယ်သူမှကြည့်လို့မရဘူး password တည့်ရတူမှာပဲကျွန်တော်သွားကြည့်လို့ရတဲ့ဟာမျိုးရှိပါတယ် ကဲဟုတ်ပြီအဲ့တော့ public လေးတစ်ချက်လုပ်ပေးပါ public လေးလုပ်ပြီးတော့ဒီ copy link လေးကိုကျွန်တော်ယူပေးပါ copy link လေးကိုယူလိုက်ပြီးဆိုရင်ကျွန်တော်ဒီဘက်မှာကျွန်တော်က regular page လေးလောက်လိုက်ပြီးဆိုဒီ link လေးရှိအဲ့ဒီ link လေးကိုကျွန်တော်ရဲ့ဒီ Google Classroom ရဲ့အောက်က comment link ထဲမှာကျွန်တော်တစ်ချက်ပြပေးပါဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာလို့ဆိုတော့အဲ့ link ကိုကြည့်ပြီးတော့ဘယ်သူတွေကတော့ဘယ်လောက်ဒါဒီ report တခုဘယ်လောက်နားလည်လဲဆိုတဲ့ဟာလေးတခုကိုဒါကျွန်တော်တို့အသုံးသတ်လို့ရပါတယ်ကဲဟုတ်ပါပြီကဲအဲ့ဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာလေးကိုဒီလောက်နဲ့ပဲဆုံးသတ်ပါရစေအားလုံးကျေးဇူးချမ်းသာကြပါစေခင်ဗျာ